အားလုံးပဲမင်္ဂလာပါရှင်။နိုဝင်ဘာလ22ရက်နေ့ IBEC ကျောင်းတော်ကြီးတနေ့တာလှုပ်ရှားဆောင်ရွက်မှုများဖြစ်သည့်စွန်ညီစုဝေးကျောင်းအစံပဏီကျင်းပပြုလုပ်သည့်တည်တင် KBU ကျွမ်းလာဘုရားတက်ကဲ့သို့တန်ဃာတော်များအကြီးညိုခံကြွချီသည့်တည်တင်ကျောင်းသားကျွမ်းသူများအားတတိယအကြိမ်မြောက်ကိုဗစ်ကာကွယ်ဆေးနှင့်ခရိုင်ကျန်းမာရေးမှဦးစီး၍ကျောင်းကျန်းမာရေးစစ်ဆေးမှုတည်တင် IBEC အာဟာရဒဏ္ဍာကုသိုလ်ရှင်များစားတဲ့အကြောင်းအရာများကိုကျမဇွန်တိမောင်ကတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင် IBEC ကျောင်းတော်၌ပညာသင်ယူလက်ရှိသောကျောင်းသားကျောင်းသူများ၏စောညီစုဝေးကျောင်းအစံပဏီအားကျောင်းဖွင့်ရဲ့ပထမနေ့တွင်အဝေးဘိတ်နေ့ရက်များတွင်ခုနှစ်နှစ်ဖြားရှိခိုးခြင်းတရားထိုင်ခြင်းစုတောင်းမိတာဘုရားခြင်းများဆောင်ရွက်လျက်ရှိပြီး IBC ဆရာတော်ဖိုးဖိုးမှကျောင်းသားကျောင်းသူများအားလိမ္မာယဉ်ကျေးစွာဖြင့်ကျိုးစားပညာသင်ယူကြရန်ယခုလိုဩဝါဒကထာများမိကြခဲ့ပါရရှိအဲ့တော့တားတဲ့သမီးတို့ဒီနေ့အစံပဏီမှာဖိုးဖိုးကနော်မင်းတို့တို့ကိုဩဝါဒပေးတယ်ဘဝမှာမင်းတို့ဖြတ်သန်းကြတဲ့အခါငါသားတွေတပည့်တွေဘုရားဘာသာကျောင်းတော်ကြီးရဲ့ပညာရှင်တို့ကိုတောက်ဆုပ်ကြတဲ့အခါကာလမှာလောကရပညာတွေကိုလည်းသားတွေတပည့်တွေသင်ယူကြမယ်လောကုတ္တရာပညာတွေဖြစ်တဲ့နော်ဘုရားကုံတော်တရားကုံတော်တန်ခါကုံတော်ဘာသာတရားရဲ့နှစ်သာရတွေကိုလည်းမင်းတို့သင်ယူပြီးတော့မှအနာဂတ်ကာလမှာလူသားစိတ်ရှိတဲ့လူတွေဖြစ်နေဘုံဘုံကမွေးဖွားပွေးခြင်းလို့လောကကြီးထဲမှာတယောက်နဲ့တယောက်မကျေနပ်တဲ့စိတ်တွေကလောကကြီးကိုပျက်စီးစေတယ်ကွာနော် KBU ကျွမ်းလာဘုရားတက္ကသိုလ်၌သတင်းသောပညာသင်ယူလက်ရှိသောတန်ခါတော်ရှင်မြတ်တို့သည်အပတ်စဉ်ဥပုံနေ့တိုင်းတွင်အကြီးညိုခံကြွချီလျက်ရှိရာယနေ့နိုဝင်ဘာလ22ရက်နေ့ပဇာမုံလကွယ်နေ့တွင်လည်းကျွမ်းလာမြို့တွင်သို့အကြီးညိုခံများကြွချခဲ့ပါရရှင် IBEC ကျောင်း၌ပညာသင်ယူလက်ရှိသောကျောင်းသားကျောင်းသူများမှကိုဗစ်ကာကွယ်ဆေးနှစ်ကြိမ်ထိုးအပ်ပြီးသောကျောင်းသားကျောင်းသူများအားတတိယအကြိမ်များခရိုင်ကျန်းမာရေးမှဦးစီး၍ကျောင်းကျန်းမာရေးစစ်ဆေးမှုအားဆောင်ရွက်သွားမည်ဖြစ်ပါရရှင်အဆိုပါကျောင်းကျန်းမာရေးစစ်ဆေးမှုတွင် IBEC ကျောင်း၌ပညာသင်ယူလက်ရှိသောကျောင်းသားကျောင်းသူများ၏ခန္ဓာကိုယ်ဖွံ့ဖြိုးမှုအခြေအနေတိုင်းတာခြင်းတကူရည်တက်ရှင်းခြင်းအားစစ်ဆေးခြင်းအရေကြီးစစ်ဆေးခြင်းသွားနှင့်ခရင်စစ်ဆေးခြင်းမျက်လုံးနားနှာခေါင်းလဲကြောင်းနှင့်နှလုံးသွေးလည်ပတ်မှုအစရှိသည့်များကိုစစ်ဆေးဆောင်ရွက်သွားမည်ဖြစ်ကြောင်းကြေညာအပ်ပါရရှင် IBEC ကျောင်း၌သတင်းသုံးနေထိုင်ကြသောတန်ဃာတော်တို့အားအာဟာရဒဏ္ဍာနေစွမ်းစက္ကပ်လူတန်းပေးကြသည့်သခိုင်းမျိုးထွက်ခေါင်ရက်ွယ်ချမ်းမြေ့တည်တာကြောင့်ဆရာကြီးဒေါ်ပုံညစာရီအကိုဖြစ်သူဦးမင်းနိုင်ဒေါ်ဆွေဆွေတန်းသမီးမတ်ကေစင်နိုင်မတ်ယွန်းရတီနိုင်မိသားစုတို့အားအထူးပင်ကျေးဇူးတင်ရှိပါရစေ။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ဥချမ်းမာခြင်းနဲ့ပြည့်စုံ၍ငြိမ်းချမ်းသောမြန်မာနိုင်ငံကြီးကိုအမြဲဆုံးပိုင်ဆိုင်နိုင်ပါစေလို့ကျွန်မစွန်သတိမောင်နဲ့ IBEC ဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါရစေ။အားလုံးကိုကျေးဇူးတင်ပါရစေ။